mengelawa kamyah, ni di karo, jono sia, abah sia ubai piage le, nanya di staff doktor ya, lesson ku di biawa mek kamyah, jono mami jali boleh, kongsen nanya kongsen uno, meni wabi, jono di biawa meno, tambo, naya wak kamyah.ဖြည်းလေးတည်ပြမယ်နော်တံပိုး200ဆိုတော့မတရားဘူးများနဲ့အဲအဲ့လောက်ထိကျွန်တော်ကတော့ဖြစ်စေချင်ပါတယ်အဲ့ဒီထဲမြန်မြန်ပို့ပြီးတော့မှကျွမ်းကျင်ပိုင်နိုင်စွာတည်တက်စေချင်ပါတယ်ခင်ဗျာ1 2 3 go 1 and 2 and 3 and 4 andပြောင်းမယ်ဒိုဆိုရေဆိုမီဆိုဖာဆိုနှစ်ကြိမ်အဲမီဆိုဖာဆိုကြတယ်မီဆိုဖာဆိုမီဆိုရေဆိုနှစ်ကြိမ်လာပြီးလက်အကုန်တီးမယ်နော်ဒီနေရာနဲ့ဒီရောက်မနာပဲဒီနေရာနဲ့ဒီရောက်ဒီနေရာနဲ့ဒီရောက်မနာပဲနဲ့ရှိသမျှ audit တွေအကုန်လုံးကိုစူးစမ်းပြီးတော့မှတကုံလေးကျင်ပေးပါဒါဆိုရင်လက်တွေကတက်မှာပြီးတော့ကောင်းလာမယ်လို့ကျွန်တော်မျှော်လင့်ပါတယ်အားလုံးပဲကျန်းမာချမ်းသာရှင်လန်းချမ်းမြေကြပါစေ